မင်္ဂလာပါရှင်မန္တလေးခေတ်သစ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရောင်းမယ်ပထမအဆုံးပဲခူးနယ်အေရဝတီတိုင်းတွင်စစ်တပ်နဲ့တိုက်ရန်မပေးမနေရလူစုဆောင်းမှုများပြုလုပ်နေတဲ့သတင်းကိုတင်ဆက်ပေးပါမယ်စစ်ကောင်စီကစစ်မှုထမ်းဥပဒေအာဏာတည်ပြုပြီးနောက်ပဲခူးတိုင်းနဲ့အေရဝတီတိုင်းတွင်ရှိမြို့နယ်ကျေးရွာများမှာလူမပေးမနေရအမိန့်ဖြင့်စစ်တပ်နဲ့တိုက်ရန်တပ်သားအင်အားစုဆောင်းမှုများပြုလုပ်နေကြောင်းထိုမြို့ရွာနှင့်ဒေသခံများကပြောပါရယ်ပြီးခဲ့တဲ့ဖေဖော်ဝါရီလ10ရက်နေ့မှာစတင်ပြီးပြည်သူ့စစ်မှုထမ်းဥပဒေအာဏာအတည်ပြတ်ထမ်းလိုက်ကြောင်းစစ်ကောင်စီက၎င်းတို့ထိန်းချုပ်ထားတဲ့မီဒီယာများမှထုတ်ပြန်ကြေညာပြီးခေါ်ယူရေးလုပ်ငန်းစဉ်အစဉ်အဆက်ဖြင့်ယခုနှစ်ဧပြီလနောက်ပိုင်းမှာစတင်အကောင့်ထဲပေါ်သွားမည်ဖြစ်သည်ဟုအတည်ပြုပြောဆိုထားခြင်းဖြစ်ပါသည်။သို့သောပဲခူးတိုင်းဒေသကြီးတိုင်းဦးမြို့နယ်ကုတ်ကန်းချေးရွာအုပ်စုအတွင်းရှိချေးရွာများမှာတရွာလျင်လူစဲဦးမပေးမနေရအနေဖြင့်ချင်းချောက်တောင်းဆိုပြီးခေါ်ယူသွားကြောင်းဒေသခံအမျိုးသမီးတဦးကယခုလိုပြောပါသည်တရွာကို10ရောက်တောင်းတာမသွားရင်ရွာကိုမိရှို့မယ်ပြောလို့လိုက်သွားရတာပေါ့10ရောက်ကအသက်60ဝန်းကျင်နေသူပြောတာသူများပြောတာအသက်18နှစ်ဘာညာအပေါ်တွေရွာကလူတွေလိုက်သွားရတာကအသက်30ကျော်တယောက်မှမရှိဘူး50ကျော်60တွေကြီးပဲအကုန်ခေါ်တာပဲ3နှစ်တောင်းဝင်ထမ်းရမယ်ပြောတယ်ဟုအဆိုပါအမျိုးသမီးကပြောပါတယ်ပဲခူးတိုင်းအစီပိုင်းရေတာရှည်နဲ့စွာမျိုးများမှာလည်းညဘက်တာမကနေဘက်များမှာပါစစ်တပ်ရဲ့အင်အားစုဆောင်ခြင်းခံနေရတဲ့အုတ်ထင်းသူများစိုးရိမ်ထိတ်လန့်စွာနေနေရသလိုလူငယ်များနေဘက်မှာပင်အပြင်းမထွက်ဝန်းတော့ကြောင်းဒေသခံများရဲ့ပြောပြချက်အရသိရပါတယ်။နောက်ထပ်စွာမျိုးကအမျိုးသမီးတဦးကလည်းပြောတော့လေးလပိုင်းမှာစင့်ခေါ်မယ်ဆိုပြီးအောက်ချိန်မှာပေါ်တာဆွဲနေကြတဲ့နေဘက်ရောညဘက်ရောအခုဆိုကြောက်လို့ဘယ်သူမှလမ်းမမထွက်ရဘူး။စားထဲမှာသာအသက်ပါတာပြီးရင်အကုန်လုံးချင်တာလောက်တာဟုပြောပါတယ်။စစ်တပ်က29မြင်းဆောင်2010ဖြင့်ပြတ်ထန်းထားတဲ့အဆိုပါစစ်မှုထမ်းဥပဒေကိုအာဏာတည်ကြောင်းကြီးညာပြီးရက်ပိုင်းအတွင်းမှာစစ်မှုထမ်းစင့်ခေါ်ရေးဗဟိုနဲ့တိုင်းနယ်ပြည်နယ်အလိုက်အဖွဲ့များကိုဖွဲ့စည်းကတနည်းလျင်တပ်သားအင်အား 9,000 လုံးဖြင့်အပတ်စဉ်တစ်ခုလျင်လူအယောက် 9,000 လုံးအားလာမည့်ဧပြီလနောက်ပိုင်းမှစတင်ခေါ်ယူသွားမည်ဖြစ်ကြောင်းစစ်ကောင်စီပြန်ကြားရေးကဆိုထားပါတယ်တို့ရတွင်ပဲခူးတိုင်းအတွင်းသာမကအေရဝတီတိုင်းဒေသကြီးအတွင်းရှိကျုံပျော်နှင့်မြောင်းမြမြို့များမှာလည်းမဲစနစ်ဖြင့်လိုက်လံကောက်ခံခြင်းတို့ဖြင့်ယခုကတည်းကလူဝင်များစုဆောင်းနေကြောင်းဒေသခံများထံကသိရပါဗျ။မြောင်းမြမြို့ဒေသခံတို့ကကျွန်တော်တို့စီကရွာတွေအကုန်လုံးတအုပ်စုကိုလူ9ယောက်စီမဲနိုင်ရတယ်။ကျွန်တော်တို့ရွာကကြတော့တက်သေးဝင်နေသူရှိလို့မဲမနိုင်လိုက်ရဘူး။တချို့ရွာအုပ်စုတွေကကြတော့အသက်ကြီးကြီးတွေထည့်ပေးလိုက်တာအဲ့ဒါလည်းယူတာပဲ။တလဘေးတန်တန်တက်ပြီးရင်ပြန်လာရမယ်ပြောတယ်ဟုပြောကြပါဗျ။ဥပဒေအတည်ပြုချက်ထွက်ရှိလာပြီးအခြားတိုင်းနဲ့ပြည်내အများအပြားရှိမြို့နယ်ခြေရွာများမှာစစ်ကောင်စီရဲ့အတင်းအဓမ္မလူဝင်ရာတောင်းခံခြင်းနဲ့ပေါ်တာဆွဲခြင်းဆောင်ရွက်သည့်တဲ့တင်များကြောင့်ပြည်သူအများစိုးရိမ်ထိတ်လန့်နေရသလိုလူငယ်အများစုမှာပြည်ပသို့ရရနီလန်းဖြင့်ထွက်ခွာနေကြကြောင်းဒေသရင်းတင်းရင်းမြစ်များထံမှသိရပါသည်စစ်ကောင်စီဘက်ကမှမြို့ရွာများမှာတော်လှန်ရေးအင်အားစုများဝင်ရောက်နေထိုင်မည်ဆိုသဖြင့်စစ်စင်ရေးလှုပ်ဆောင်သည့်အနေဖြင့်တပ်ဆိုင်ရာသို့ခေါ်ယူမေးမြန်းခြင်းကိုသာလှုပ်ဆောင်နေကြောင်းလူဝင်ရောက်စုဆောင်သည့်တရင်များမှလှုပ်ကြံဖန်တီးမှုသာဖြစ်ကြောင်း၎င်းတို့ထိန်ချုပ်ထားတဲ့မီဒီယာများမှတဆင့်ယနေ့တုံ့ပြန်ပြောဆိုထားကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်တရင်အကြောင်းကတော့မောင်တော်ရှိစစ်ကောင်စီရဲ့တပ်စခန်း၅ခုကိုအေးအေးထိန်ချုပ်၍ဒုဗိုလ်မှူးကြီးအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်40ကျော်ကိုဖမ်းဆီးထားတဲ့တရင်ကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်မောင်တော်မှာစစ်ကောင်စီနဲ့ရခိုင်တပ်တော်အေအေတို့တိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီ၏တပ်စခန်း၅ခုကိုအေအေကထိန်းချုပ်ရရှိကာဒုတိယဗိုလ်မှူးကြီးအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်40ကျော်ကိုဖမ်းဆီးရမိထားကြောင်းသိရပါဗျ။ရခိုင်တပ်တော်အေအေဟာမောင်တော်ရှိစစ်ကောင်စီစခန်းများကိုယမန်နေ့ဖေဖော်ဝါရီ15ရက်နေ့မနက်ပိုင်းမှာတပြိုင်နက်တည်းထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီရဲ့မောရဝတီဗျူဟာဗောဒီကုံစခန်းအလေတန်ကျော်နေမြေစခန်းဂေါ်ဒူတာစခန်းတို့ကိုတင်ပတ်ရရှိခဲ့ကြောင်းသိရပါဗျ။ထို့အပြင်မောရဝတီပြူဟာနဲ့ဗောဒီကုံစခန်းတို့ကိုဝင်ရောက်တိုက်ခိုက်ပြီးနောက်စစ်ကောင်စီရဲ့ဒုဗိုလ်မှူးကြီးအပါအဝင်တပ်သား40ကျော်ကိုအေအေကဖမ်းဆီးရမိထားကြောင်းတပ်တွင်းသတင်းရင်းမြစ်ထံကသိရပါဗျ။မနေ့ကနေ့ဒီနေ့မနက်တိုက်ပွဲမှာဒုဗိုလ်မှူးကြီးအဆင့်တဦးနဲ့40ကျော်ကိုအေအေကဖမ်းဆီးထားတယ်လို့သိရတယ်။ဘူးတီတော်နဲ့မအီကတပ်တွေကလည်းစုခွာခင်တောင်းပြီးမနေ့ကလေးကဆရွှေ့နေတယ်လို့သိထားပါတယ်ဟုတပ်တွင်းသတင်းရင်းမြစ်ကပြောပါဗျ။စစ်ကောင်စီကလည်း၎င်းတို့စခန်းများမကျစေရေးအတွက်အပြင်းထန်ကာကွယ်လျက်ရှိပြီးတိုက်ပွဲဖြစ်ပွားရာနှင့်အနီးဘက်ဝင်ချင်းရွာများကို Jet Fighter ဖြင့်၂ကြိမ် MI-35 တိုက်လေယာဉ်ဖြင့်၅ကြိမ်တိုက်ခိုက်ခဲ့ကြောင်းသိရပါသည်။ထို့ပြင်မောင်တော်နယ်မြေအတွင်းရှိစစ်သင်္ဘောမှလည်းလက်နက်ကြီးများဖြင့်ပစ်ခတ်ခဲ့သည့်အပြင်မောင်တော်နယ်ခြားဆောင်စခန်းနာခခ၅မှနေ၍အတွဲလိုက်ဒုံးကြီးများဖြင့်အကြိမ်200နီးပါးပစ်ခတ်ခဲ့ကြောင်းသိရပါသည်။ရခိုင်တပ်တော်အေအေဟာပြီးခဲ့တဲ့ဖေဖော်ဝါရီ၄ရက်နေ့၅ရက်နေ့၆ရက်နေ့များကလည်းမောင်တော်ရှိတောင်ပြိုလက်ရပြူဟာနဲ့တောင်ပြိုလက်ဝဲပြူဟာတို့ကိုတိုက်ခိုက်သိမ်းပိုက်ခဲ့ပြီးတောင်ပြိုလက်ဝဲမြို့ကိုပါထိန်းချုပ်နိုင်ခဲ့ပါတယ်။
Lashima, Mount Domune, Drema, Shedder Yen Chone, Sikonsi, Tuscan to Chuchan Shinibi, Ega, Pintan, Tuzis, and Taikani, Dre, Taiwem, Napsa, Wali, as she down, the Shiavari. Selected Sepi Medin, Tangaro, Mintam, you drink Sikonsi, Han, Litama, Lenne, Kayamiani, Shakamia, Pitin, the Ringo, Din Sepi, Wame. ချင်းပြည်နယ်မင်းတပ်မြို့မှာစစ်ကောင်စီဟာလေးချောင်းမှလက်နက်ခဲယမ်းများနဲ့ရိတ်ခါများဖြစ်တင်းနေကြောင်းဒေသခံများထံကသိရှိရပါတယ်။မင်းတပ်မြို့အခြေစိုက်စစ်ကောင်စီရဲ့ခံလာရနေရာ84လေးတရင်တို့ဂျမန်နေဖေဖော်ဝါရီ14ရက်နေ့မနက်9:00နာရီမိနစ်30စက္ကန့်မှာစစ်ကောင်စီဟာလေးချောင်းမှလက်နက်ခဲယမ်းများနဲ့ရိတ်ခါများကိုဖြစ်တင်းနေကြောင်းသိရှိရပါတယ်။စစ်ကောင်စီကုန်းတင်လေးငါးနဲ့အထုပ်စေတို့ခံကိုခံလာ
ni aku lu phi da phi me hu min dat data gan de u ga pyo ba de sit kaung si ha aso ba athou mya go kong tin le yin ma le di phin la yauk pye cha twa bi lagaw athou mya ha na mai kan ji u yin ne 3 mai cha ma cha yauk bi de chu ha khan la ya 294 tat yin twin shi thin shu pin mya ma athou mya tin ni chaung ti shi ya ba de ပြီးခဲ့တဲ့ 2023 ခုနှစ်မှာစစ်ကောင်စီရဲ့ခလာရ 294 တပ်ရင်းနဲ့ချင်းလန့်ကာကွယ်တပ်မင်းတပ်တို့ကြောင့်ဖြစ်ပွားတဲ့တိုက်ပွဲတွင်လက်နက်ခဲယမ်းများနဲ့ရိတ်ခါများကိုလေးချောင်းမှပြန်လည်ဖြစ်တင်ပေးနေခြင်းဖြစ်ကြောင်းဒေသခံများကဆိုပါတယ်။ မင်းတပ်မျိုးနယ်မှာနှစ်လကျော်ကြာနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ခြင်းမရှိတော့လဲစစ်ကောင်စီရဲ့ခလာရ294တပ်ရင်းနဲ့ချင်းလန့်ကာကွယ်တပ်မင်းတပ်တို့ကြောင့်ဖြစ်ပွားတဲ့တိုက်ပွဲတွင်လက်နက်ခဲယမ်းများနဲ့ရိတ်ခါများကိုလေးချောင်းမှပြန်လည်ဖြစ်တင်ပေးနေခြင်းဖြစ်ကြောင်းဒေသခံများကဆိုပါတယ်။ ဒီကဲမှုကြောင့်ဇန်နဝါရီလတွင်လူနေအိမ်9လုံးထိခိုက်ပျက်စီးပြီးအသက်82ဆုံးနေအရွယ်အဖွားဦးတအူးသေဆုံးခဲ့ကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရခိုင်တိုက်ပွဲကြောင့်စစ်သည်မောနှင်းမြုံမှုတွင်သေဆုံးသွားသောစစ်ဆေးဆရာဝန်ဗိုလ်ကြီးအောင်ဖြိုးဦး၊နာရီးဖိတ်စာ၊ရာလူတောင်ဝန်မထည့်သည့်အပြင်အလောင်းပြန်မရသည့်ကိုတုတ်တံမှတချို့ပြီးစီးဟုလိန်ညာထည့်သွင်းတဲ့သ
Boji Ampio Uye Nai Pesama, Yaru Tao Mate Epi, Alam Piamia Digo, Totan Posa Mitajo Pitihu, Lena Tetun Yi, Nai Tiana Pizza di Shiavare. Sisiao, Boji Ampio Uha, Mobjine Bilinio Mapipi, Shakaima Tawin Zagetan, Jena Fifari Saniani, Mimia Mune, Paleba Giani, Sitemo Taikai Kangayaza, Shin Taikai Kayamuma, Tison Dagetan di Shiavare. Toto de son damuma, a lampia mia dole, midazuga, nai pesama, a lampia di ponzen, totanto, posa mita jobide, lena jeta te tunta di epi, sisia won bojiha. Sisia won boji pitigova, loma te tunta jemishitan diavare. Sitaga de son misura, di dai et zanzara, erago nai, mia willuja al midazuga, loluja al lolai bonjare, yaru temi yebu. Bilin Pine, Lutto Gosale, U Amu Mingo, Sitaga, Pita Lightonga, Sitaga, Nai Melopo, Labio de Lu, Sunjay down Loma Pelo, Zenye Duriga, Sunko Gakayala, Akuro, Eluri, Whipian Leni Bihu, Tita Gentauga, Pio Sovare, Bilin Mune, and any party Lutto Gosale, Uchomu Mingo, Natown the Sandakune, Zonla Dre, Sitaga, Pensi, Tapiakitan, the Avare. Salatis a pimetringaro, does a mugo, litaka ponze, lays out dema inidu a po, de sonetringo, tensa pivame. Litaka, sakainta and lebango, neyas at taikaya, leguinema, mutata u, inema, shinire, mutamita u de zombie, deta gantacho, tanya ya tavare, does a mune drinchi, je ukaliwa, lentachago, litaka taikaya, gongana si piaci tobi, gadamali u tanya yashi jang the avare. Lita Taikai Mu Jango, Sikonsiga, the name Topia Namashibe, the name among Tatali Shivare. Lita Yet Let's Out Nanga and Nan Ditumia, Tikai de Sombi, Saumia, Milani the Pin, Pirin Sileye, Yeheyeno, Piazza di the name Sole, Lu Amya Piaga, Online Ma, Wemya Wenda, Miawili Shita, the Shiavare.